အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ဆရာအနေနဲ့ Arduino နဲ့အလွယ်သင်ယူလို့ရတဲ့သင်ခန်းစာလေးတွေအကြောင်းကိုရှင်းပြပါမယ် Arduino သင်ဖို့အတွက်က hardware တွေဝယ်ရမယ်ဆိုပြီးတော့ဘယ်လိုသင်ယူရမှန်းမသိဖြစ်နေတဲ့လူတွေရှိပါတယ်ငွေကြေးအခက်အခဲရှိတဲ့လူတွေပစ္စည်းဝယ်ဖို့အခက်အခဲရှိတဲ့လူတွေရှိပါတယ်ဒီလူတွေအကုန်လုံးအဆင်ပြေအောင်ဘာမှမကုန်ဘဲနဲ့ internet နဲ့ browser လေးရှိုံနဲ့ Arduino ပညာကိုသင်ကြားလို့ရတဲ့အကြောင်းလေးကိုရှင်းပြခြင်းပါတယ် browser ကိုဖွင့်ပြီးတော့ tinkercad.com ဆိုတဲ့ကောင်ကိုဝင်လိုက်ပါဒီ address လေးကိုတွားလိုက်ပါပြီးရင်အဲ့ဒီမှာ join လိုက်ပါ join တဲ့ချိန်မှာ student ဒါမှမဟုတ် educator အနေနဲ့ join လို့ရပါတယ် personal account အနေနဲ့လည်း join လို့ရပါတယ်အခုလောလောဆယ်ကတော့ဒီ personal account အနေနဲ့ပဲ join ပြပါအဲ့တော့ Gmail နဲ့တင်သူ့ကို sign လုပ်လို့ရပါတယ်ကို Gmail နဲ့ဝင်လိုက်ပါဝင်လိုက်ပြီးလို့ရှိရင်ဒါ Autodesk ရဲ့ dashboard တွေကိုဝင်သွားပြီဖြစ်ပါတယ်သူ့ထဲမှာအများကြီးလုပ်လို့ရပါတယ်ကျွန်တော်တို့ကတော့လောဆယ် Arduino နဲ့ဆိုင်တဲ့ဘိုင်းကိုပဲပြောပြပေးပါမယ်အဲ့တော့ AutoCAD ထုတ်တဲ့ဒီ Autodesk ကတီထွင်ထားတာဖြစ်တဲ့အတွက်ကြောင့်တော်တော်လေးကိုအဆင်ပြေတာတွေ့ရပါတယ်ကျွန်တော်တို့ circuit တွေကိုစမ်းဖို့အတွက်ဆိုရင် circuit ကိုရွေးလိုက်ရုံပါပဲအဲ့တော့ဒီမှာ create new circuit ဆိုပြီးတော့ပေးလိုက်ရုံပါပဲအဲ့တော့အခုဆိုလို့ရှိရင် circuit design အသစ်တစ်ခုစောက်ဖို့အတွက်ဒီ browser တွေကနေပြီးတော့အစင်းနဲ့ပြင်ဆင်နေပါတယ်ချိန်နှဲငယ်စောင့်ပြီးတဲ့အချိန်မှာအခုလို circuit စောက်ဖို့အတွက်နေရာပေါ်လာပါတယ်အော်ဒီဘက် channel လေးကအလဲက area အများဆုံး channel လေးက circuit ဆွဲတဲ့နေရာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ညာဘက် channel မှာ tool လေးတွေရှိပါတယ်အဲ့ tool လေးတွေကို drag and drop လုပ်ပြီးတော့ဒီဘက်ကိုဆွဲယူလို့ရပါတယ်အဲ့တော့ Arduino ကို steady လုပ်ချင်တယ်ဆိုရင် Arduino လေးကို click ခောက်ပြီးတော့ဒီဘက်မှာကြိုက်တဲ့နေရာချပါzoom in zoom out ကိုအလဲဝီးလေးနဲ့ကစားပြီးတော့ zoom ကစားလို့ရပါတယ်နာမည်ပြီးလို့ရပါတယ်ထားပါတော့အဲ့တော့ဒီမှာဆိုလို့ရှိရင်ပထမဆုံး LED တစ်လုံးကိုနမူနာလေးနဲ့ထွန်းပြလိုက်ပါမယ်အဲ့တော့ဒီ LED လေးကိုဆရာတို့က220 ohm resistor လေးတစ်ခုနဲ့ချိန်ပါမယ်ဒါကြောင့်မလို့သူ့ရဲ့အုံးတန်ကို220 ohm ဖြစ်အောင်ပြောင်းလိုက်ပါအဲ့တော့ဒီ value တွေအကုန်လုံးအချိန်ပြည့်ပြန်ပြောင်းလို့ရပါတယ်သူ့ကိုထောက်လိုက်တာနဲ့ property ကိုပြင်လို့ရပါတယ်လောဆယ်ဒီ resistor လေးကိုကိုလိုချင်တဲ့အနေထားရအောင်လှည့်ပါမယ်လှည့်ပြီးရင်ဒီ resistor နဲ့ဒီ LED နဲ့ဆက်ပါဆက်ပြီးသွားလို့ရှိရင်သူ့ကိုဆရာတို့က ground pin နဲ့ချိန်ပါအဲ့တော့အကြောင်းကို ground ဆိုတော့အနက်ထားလိုက်ပါမယ်သူ့ကိုတော့အဆင်ပြေတဲ့ pin တစ်ပင်နဲ့ချိန်ပါမယ်ဒီမှာတော့pin 2နဲ့ချိန်ပါမယ်ဒီ point ကနေပြီးတော့ဆရာတို့အနေနဲ့ကျိုးလေးတွေကိုပြန်ပြီးတော့ပြင်လို့ရပါတယ်တည်သက်ဖြစ်အောင်လို့အခုဆိုလို့ရှိရင်အဲ့ဒီတစ်လုံးကိုဆရာတို့ဒီ program ရေးဖို့အတွက်ကိုအဆင်သင့်ဖြစ်ပါပြီအဲ့တော့ဒါအခြေခံ circuit တိစောက်တဲ့သဘောတဘာဝဖြစ်ပါတယ်ကြိုက်တဲ့ element တွေယူပြီးတော့ကြိုက်တယ်လို့ဆန်းလို့ရပါတယ်တပြားမှမပေးရပါဘူးဒီမှာ element တွေအခြေခံ element တွေရှိတယ်နောက်တစ်ခုကရှား microbit တို့ရှား circuit နဲ့ဆိုင်တဲ့ element တွေလည်းဒီထဲမှာအကုန်ရှိပါတယ်တော်တော်များများရှိပါတယ်ဟုတ်ပြီ Arduino နဲ့ circuit တော့စောက်ပြီးသွားပြီ Arduino ထဲမှာ program ဘယ်လိုရေးမလဲ program ကိုလည်းတခြားတွားရေးစရာမလိုပါဘူးဒီကုတ်ဆိုတဲ့ကောင်ကိုရွေးပြီးတော့ကုတ်တွေကနေရေးလို့ရပါတယ်ကလေးတွေကိုသင်မယ်ဆိုရင်အရန်ငယ်တဲ့ကလေးတွေကို block တွေနဲ့သင်လို့ရပါတယ်ဒီမှာဆိုရင် forever loop ထဲမှာဒီ pairing LED ဆိုတာ pin number 13နဲ့ဆက်ထားတယ်ဒီ LED လေးကိုပြောတာပါအဲ့ဒီ LED လေးကို high ပေးလိုက်မယ်ခဏစောင့်မယ်အချိန်1စက္ကန့်စောင့်မယ်ပြီးရင်ပြန်ပိတ်လိုက်မယ် high ဆိုတာဖွင့်တာဒီ low ဆိုတာပြန်ပိတ်လိုက်တာဖြစ်ပါတယ် high ပေးလိုက်လို့ရှိရင်ဒီ pin number ကနေပြီးတော့
ဒီမှာတော့ပင်13ပေါ့ဒီဆရာဆွဲထားတဲ့ပင်နဲ့တော့မတူဘူးပေါ့ပင်13မှာဒီဘေးတင် LED လေးက5ဖို့ပေးလိုက်တာဖြစ်တဲ့အတွက်ကြောင့်လင်းသွားပါလိမ့်မယ်နော်ဒီကောင်ကပြန်ပိတ်သွားပါလိမ့်မယ်circuit ရဲ့ theory ကဆိုလို့ရှိရင်เนาะဒီမှာဒီ LED ကသူလက်ခံနိုင်တဲ့ ampere ကန့်သက်ချက်ရှိပါတယ်ဒါကြောင့်မလို့ဟောဒီ resistor လေး220 ohm လေးသုံးပြီးတော့ current ကိုဆရာတို့အများကြီးမစီးနိုင်အောင်လို့ထိန်းချုပ်ထားတာဖြစ်ပါတယ်အခုဆရာတို့ program ရေးဖို့အတွက်ဘလောက်တုံးကိုမသုံးချင်ဘူးဆိုလို့ရှိရင် test ကိုရွေးလို့ရပါတယ်ဒါဆို Arduino ဒီ code တွေကိုရေးလို့ရပါပြီဒီမှာ तू က LED button လေးကိုသုံးထားတာဖြစ်ပေမဲ့ဆရာတို့ချိန်ထားတာပင်နံပါတ်13ဆိုတော့ပင်နံပါတ်13ကိုရွေးပေးလိုက်ပါဒါဆိုရင် LED အခြေခံ program blink program လေးကိုဆရာတို့စမ်းလို့ရသွားပါပြီအဲ့တော့ stat simulation ဆိုပြီးပေးလိုက်တာ ਨੇ အခုပင်13 sorry ဆရာတို့ချိန်ထားတာပင်2နဲ့ချိန်ထားတာအဲ့တော့ပင်2ဖြစ်ရမှာဖြစ်ပါတယ်အခု simulation ကိုပြန် run ပါမယ်အခုဆိုရင်မီးလုံးလေးလင်းလိုက်မိတ်လိုက်ဖြစ်နေပါပြီအဲ့ဒါကိုဆရာတို့ကဒီ resistor မပါရင်ဘာဖြစ်သွားမလဲစမ်းကြည့်အောင်ဒီကောင်လေးကိုဖြတ်ပလိုက်မယ်ရိုးရိုး delete key လေးနဲ့ပဲဖြတ်လိုက်တာပါဆရာတို့ပင်2နဲ့ပြန်ချိန်ပါမယ်အဲ့တော့အရောင်ကို control ပင်ဖြစ်တဲ့အတွက်ကြောင့်အပြာရောင်လေးသုံးလိုက်ပါ simulation ပြန်လုပ်လိုက်လို့ရှိရင်ဒီမှာဆိုလို့ရှိရင် LED လင်းတော့လင်းတယ်ဒါပေမဲ့ဒီမှာသူက LED ကသူစီးဆင်းနိုင်တဲ့20 milliampere တဲ့ကျော်ပြီးတော့42.4 လောက်စီးနေတယ်ဆိုတာဟုတ်ဒီမှာပြနေတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့မဖြစ်မနေဆရာတို့ကဒီကောင် current ကိုတားဆီးဖို့အတွက်ကိုအများကြီးမစီးနိုင်အောင်လို့220 ohm resistor လေးကိုထည့်ပေးရတာဖြစ်ပါတယ်အဲ့တော့ဒီနည်းနဲ့ Arduino နဲ့ဆိုင်တဲ့ circuit တွေကို element တွေကိုအလွယ်တကူစမ်းနိုင်ပြီဖြစ်ပါတယ်ပစ္စည်းတွေအကုန်လုံးကိုဆွဲယူပြီးတော့ဒီမှာချိတ်ဆက်ပြီးတော့အလုပ်လုပ်နိုင်ပြီဖြစ်ပါတယ်အဲ့တော့စမ်းသပ်ခြင်းတဲ့လူတွေအတွက်ဆရာတို့ရဲ့ဒီအခြေခံသင်ခန်းစာလေးကအထောက်အကူဖြစ်မယ်လို့ယူဆပါတယ်ဆရာတို့အနေနဲ့လည်းအခွင့်အာဏာရင်အခွင့်အာဏာသလိုအခုလိုမျိုးဒီသင်ခန်းစာလေးတွေကိုတင်ပေးဖို့ကြိုးစားသွားပါမယ်ဒါကြောင့်မလို့ share page လေးကိုအမြဲဝင်ကြည့်ပေးကြပါ YouTube channel လေးကိုလည်းအမြဲဝင်ကြည့်ပေးကြပါအသစ်တွေလာလို့ရှိရင်အမြဲသိနိုင်အောင်လို့တကယ်ချင်းတွေကိုလည်း share ပေးထားကြပါဆရာအနေနဲ့ဒီသင်ခန်းစာလေးတွေကို online မှာသင်ကြားပေးနေသလိုအခမဲ့သင်ခန်းစာတွေအများကြီးပဲသင်ကြားပေးဖို့အစီအစဉ်ရှိပါတယ် online သင်တန်းသင်ခြင်းတဲ့လူတွေအတွက်လည်းအဆင်ပြေအောင်စီစဉ်ပေးထားပါတယ်ကလေးတွေကိုငယ်ငယ်လေးတွေကပြုစုပြောင်းထောင်ခြင်းတဲ့လူတွေအတွက်လည်းဆရာအနေနဲ့အတက်နိုင်ဆုံးကူညီပေးနေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲအဆအရာရာအဆင်ပြေကြပါစေလို့ဆရာဆုတောင်းပေးလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်